မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်သိမ့်ပါကျွန်တော်တို့ဒီနေ့သတင်းတစ်ခုပေါ့ဗျာเนาะတက်လာအရေးကြီးတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့ခေါင်းဆောင်ကိုဂျင်မီနဲ့ကိုဇေယျတော်ကိုတည်တဲ့အယူခံတာကိုပယ်ချတယ်ပေါ့အဲ့တော့11တစ်ဘူးပေါ့ဗျာเนาะဆိုတော့ဘွန်ဘာမီဒီယာကဘလို့ရေးလဲဆိုတော့တေးတန်ကိုအတီးပြုတ်တယ်ဆိုပြီးရေးတယ်မိတော့ပင်ဆိုစီဒါကျွန်တော်တို့အားလုံးကိုတက်လှမ်းလိုက်တာပါเนาะကျွန်တော်တို့အားလုံးကိုဒါလှုံ့ဆော်လိုက်တာပါလှုံ့နှိုးလိုက်တာပါเนาะဆိုတော့ဒါကျွန်တော်တို့သွေးထုတ်ဆန်းလိုက်တာပဲဖြစ်တယ်ဒါကခေတ်အဆက်ဆက်เนาะမြန်မာပြည်မှာတေးတန်ဆိုတာကမကျင့်သုံးတာကြပါနော်အခုကအယူခံကိုပယ်ချသည်ဖြစ်ဖြစ်နော်သေးတံကိုအတီးပြုသည်ဖြစ်ဖြစ်ဒါသည်ကျွန်တော်တို့ပြည်သူတရားလုံးကိုထပ်ပြီးစိန်ခေါ်တာပါနော်ဆိုတော့ကျွန်တော်တို့ကလည်းနော်ကျွန်တော်တို့ခေါင်းဆောင်นี่ကျွန်တော်တို့ခေါင်းဆောင်นี่ကျွန်တော်တို့ရဲ့အပြစ်မဲ့ပြည်သူတွေရဲ့သွေးတစက်ကြတိုင်းကိုဒီကောင်းนี่မင်းအောင်လိုင်းတို့စိုးဝင်းတို့အားလုံးပဲနော်မတရားသူကြီးတွေရောဖော်ဆောင်တဲ့သူတွေရောမိဟုံဟုံတောက်စေရမယ်နော်ကျွန်တော်ရဲ့ရှေ့ကခေါင်းဆောင်ကြီးတွေနောင်တော်နောင်တော်ကြီးတွေပြောခဲ့တဲ့စကားမြင်းခွာတစ်ချက်ပေါက်တိုင်းကိုမိဟုံဟုံတောက်စေရမယ်ဆိုတဲ့စကားအတိုင်းပဲအခုကျွန်တော်တို့ခေါင်းဆောင်တွေရဲ့သွေးတစက်မြေဖို့ကြတိုင်းမှာမီဟိုဟိုတောက်စီရမယ်ဒီကောင်းလေးစစ်ခွေးတွေမင်းအောင်လိုင်းတို့အုပ်စုတွေအကုန်လုံးပဲဒါကိုကျွန်တော်အနေနဲ့ပြောချင်တယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေကျွန်တော်တို့တွေပြည်သူတွေအားလုံးကဝိုင်းပြီးတော့သူတို့အတွက်တရားမျှတမှုဖော်ဆောင်ပေးရမယ်ကျွန်တော်တို့မြန်မာပြည်မှာတရားမျှတမှုကင်းမဲ့နေတယ်အဲ့တော့ကျွန်တော်တို့ကမြန်မာပြည်မှာတရားမျှတမှုရအောင်လုပ်ရမယ်ခဏလေးပါနော်ကျွန်တော် live ကတက်လာမတက်လာဆိုတော့ကျွန်တော်ပြန်ကြည့်နေရတာကျွန်တော်မမြင်ရသေးဘူးဟုတ်ပြီ live ကတက်ပါပြီဟုတ်ပြီဆိုတော့ကျွန်တော်တို့ဟိုးအရှင်တော့ဟိုးရှင်တော့ကဟမ်မူရာဘီရဲ့ကိုဒဥပဒေဆိုတာရှိတယ်ဒီဟမ်မူရာဘီရဲ့ကိုဒဥပဒေကဘာကိုပြောသလဲဆိုတော့မျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးသွားတစ်ချောင်းအတွက်သွားတစ်ချောင်းဒါကိုပြောတယ်ဆိုတော့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့ရဲ့ပြီးသူတွေသူတို့ရဲ့သွေးတစ်စက်ချင်းစီတိုင်းအတွက်ရန်သူမင်းအောင်လိုင်းတို့အားလုံးပဲစိုးဝင်းကောသူတို့ရဲ့ဓောက်တိုင်တွေကောရန်နေရာတွေကောဘောမတွေကောအားလုံးသွေးတစက်ချင်းစီတိုင်းအတွက်တို့တွေသွေးအဆက်ပေါင်းများစွာပြန်လည်ပေးဆက်မယ်ဒါသည်ဟမ်မူရာဘီကိုဒဥပဒေပဲပြီးခဲ့တဲ့ရက်ပိုင်းကစစ်ခွေးတွေရဲ့ရာဇဝတ်မှုတွေအတွက်ကိုနော်တရားစွဲတယ်ပေါ့ဗျာနော်ဒူရဂီကစပြီးတော့ဟိုဟာလုံးမယ်ဒီဟာလုံးမယ်ပေါ့ဒီကောင်တွေကိုဖိအားပေးတာကဘာပဲဖြစ်ဖြစ်ကျိုးစိုးပါတယ်တော့အရာဒီရေမခုံတော့ဘူးအဝေးကြီးမှာလေသနတ်ပဲအရာကတော့နော်ရေမခုံတော့ဘူးအဲ့တော့ကျွန်တော်တို့ကရေလည်းမတုံဘူးရေလည်းမခုံဘူးအဲ့ဒါတွေကိုကျွန်တော်တို့ကသွားပြီးဂယူဆိုင်လို့လည်းမရဘူးနောက်ဆုံးဂုံဂုံပြောမယ် ICC ဖြစ်ဖြစ် ICJ ဖြစ်ဖြစ်ရေလည်းမတုံဘူးရေလည်းမခုံဘူးအဲ့ဒါတွေက
Shaji Ajaji Jauma. Now to say Daga, Nangaraga Umarine. No, Janaru. Look there, Kajaro. Babi the Lesuro. Toroga Umaregu Umare Jangoma. Yazu with Dari, Beme. Luquero Umare Rosuraga, she did it. Aro, may I know long need it? Madiamu, yesamu, yoma muga, gangong. Aro, Tigan ego, Janaro, bidurega. Hamu rabiet, goda, ubere, die. Janaro, see yami. Dadi, yamabi, ma diamia, du mamu, posan jim jide. Dadi, yamabi, ma, now the chain. Anashine, mabola, on gagwe jim jide. Dadi, yamabi, ma, federal democracy, seneji. Tong Puna and Bolo Dwa, Los Angeles City. Tajamolo Jono Tapiovami. Game changers, so de Apuega. Me online go, Shimpenai, American dollar, Tatam Beme. No sooner Toby Dava. So we no Osuri. No so we about we eight. Nasa ga Puawini, Tiago the thing. Daimure, Damamure, Diago, Dola, the Bound Beme, Shebe Java. Janarodi, Hamurabi, Gora, Ubere Dai, Mialon Talon to him, Mialon Talon. Thwart the Chong to a Thwart the Chong. Tigao Nego, Janaroga, Mala Dala on Dinya Beame. Dadi Janarobi Dure Alongu. Do it to us like Jimmy. Dadi Janarobi Dure go Dura Tabido. Talk you, Miss I would love your gym city. Go Ziatone, go Jimmy Amugu. Tilo no Zagar Tonglara. Hotanega. Renza Shilin Buelo Lune, a team job, look there, Puema. No? Yelam Yambe, Megonego, Abiana, Chicha, Chenga, Mirari, Alunga. Kabago, Senko, like that, city. Ero, Janaro, Bidurega, Kopa, go Diamia Ramugu, see in Miami. Janarore, ya ang siin jame. Ano, sita de a paye diri. Ye da wega paye diri. Mea lango shimpe na ye. Dola tatan pe me. Game changer sore a puega. Sumwe tota bi jide. Mea lango shimpe java. Yandu go wine shimpe java. Agu diadi, janaro. No, dada janaroe. A pansi kaniare. No, Yanduye let him go young in it. Janaroya gauze on the good droga. Tintolo Lomes will be up. Look ya. Gobama, Yandugo Miloshin. Geneva Convention. No, Tua Yainain, Goma Yainero. Tu Sigamera, Goma Menero. Alon, your Piagime only get it, and she did it. So, if you're so what I got, the kind of guy jump, my gong. No? So, I'll go Malone, I mean it. Yandu go go rain tiny, eh? Yevori. Yerabon Gadari, Dubadu, Lula, Lubazila. Palo Labido. Sagalo a jee in it. Janibari, Janibari, Lonely Malay. Yandu go a chow tea out to him, eh? Yandu a loda, mea lai loda. No, do me that's in a Masai Muru. No, Matiadu Gia, Matiadu Gia, do me that's in a Masai Muru. Sure be it, ya, Lolo. They be over. Jim went the lari, yeah, the Lolo. Aram yo sasa, yaka, jiri, le kobaku, bazali, pepido, ne beji, alche, tola yejima, pawe java. Ye di ma duro lop din lop tai dadi lop ba lay me. Yandu ti da na le da de ku be shi de. Ala ga a jauk di ya. Agu di gaun ne ga tue do san la bi. Kaba go bian mi ro sen ko bian ni de. Da go janaro ga palo lep tong bian ja ma le. Da go janaro ba ga te te cha cha pain pain na ne nge. Let don't be an I'm more nobody.
Diniyama Damyo Lepton Pianboga. NUG Asoya. A two of you know, PA Winjitana. No, General Taulay, Koyaku, Puerare, Lujavare. I don't go Luin Go Leto. Da Balo Malay. Season is Swabi Villa, Swane Javila, Lone Javila. The Kuguro Titia of Piamido. Lopia Naimbo Lobare. Kobago Sabido, Dueto Sanibi. Koga La Umuya, Lopia Bolure. E Mino Damiolo, Narua, Dabe Guasura. Name Toxi Amalobu. Tiawe Toxi Nazi Amalobu. Nyama Bidure Gola, Atana Bida. A Golombi. No? Kiss as a gong on Yazu. A Golombiola lotion. Wenga Wogi Lingane Biola Rabe. No? Soro Dago Lopiabo Lore. Yopia Justice Eri. Darega General. Soya Usa Mune. Letway Lonaimo Lore. General Yopia Justice Eri. A shame never on a Yandua Bobido. Gauntown Lalime. Tigaun ega bab yomle. Nyama bijia. Nye wu bi bia jau yon. Pshene babi so biro. Tap yone bi. Ero general bidurea alo la. General bidure jau do abi la. Nyama bijia nye wu bi bia do abi la. Bidure pseji babia. Me on my bureau, hold the labia. They are at a cuaro. Yane changi. Yango myo bawin myo biarima. Lana me the bait type wedding, nizim chinid. Ado, me on my noga, lua da de chango. Damn woman dabbing it, that's an eye, thaniraga. Namuna lobyanira. Ara general bidure yau chinzi ranga tita maga. Turo bi kole yau ne ne surabe. Buari, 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 besaniara. Nana masaimu moho bubia. Alone saimare. General biobiam. Umamali de kubo. We guy can lose. No? Can I go yet? Bear by my way, guy guy. Where's they got to go long? Bia Mido. Ay, they my way. Tony to the way. General, my BGM. We guy can ya, eh? Ado daga, lamango gaida, bow name as I move. Daga, lago gaida, yellow name as I move, gown name as I move. Bazanem, as I move, so the get though. General, yellow me up. Badugo TT General Alongo Tidaba Yamabi man Natanga Sete February let the Yenegrega Alongo Dria Zijanaga Uvere Sura Mashiro Bu Ana go the Nap Yangwagani T Sang Navi Latwele Lopianide Tapianide Jogdiani Tabianide Town Nedego Matea Pansi Nesan Yembamio แท้ๆนี่แหละอ้าวอกูโกจิมีโรโกเสียตอรุกางซองนี่ป่ายตัดจ่อรุเนาะเมโลดีคองโดโลอนุปัญญาရှင်นี่ตูรุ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 นี่เปสะเนจินดีญมาปิดูอยากชิสีไดตั่วဖြစ်တယ်ตางาเซจ่อတော့ปิดูอยากชิสีไดตั่วဖြစ်တယ် ဒါကြောင့်မလို့ကျွန်တော်တို့တွေကသူတို့ရဲ့ပေးဆက်မှုနဲ့တန်းအောင်ကျွန်တော်တို့လှုပ်ဆရာရှိတာကိုပြပြတတဝိုင်းလှုပ်ကြဖို့လိုပါတယ်ကျွန်တော်တို့တွေပြောဆရာရှိတာပြောရမယ်လှုပ်ဆရာရှိတာလှုပ်ရမယ်ဒါဒီကျွန်တော်တို့ရဲ့မွေးရပါတောင်းဝန်တော့ဒီနေ့ ကျွန်တော်လာတော့ရနေနော်ရန်ကုန်မြို့မှာတပိတ်အင်အားတွေပေါင်းပြီးတော့တောင်တန်းပြည်မှာညင်ညွတ်ကြသည်ဆိုပြီးတော့ဘန္နာကင်ပြီးတော့
Dare di anyazu di. Lunge janda du di pipo miare. No? Shegani usami jaibuewini. Ero general luduga. Nauka laipolubare. Generali alo nyinyunyune. Taipuewin jabu lubare. Di dola egia. Alo ne saidi. Ero. Genovia. Facebook go ji like post khu ko twa dwi ara ga ba le so ko ye tin yan so de no Facebook profile tin thara tu ga ye tha de tin ti ba da la de ka ba job dan ngwe chin le pat mu snit ko pan po ni de company ko pai sai tu a myama lo myo so da yore ya che sai so da da ba me tu a naingan chin sai myo chin sai ma shi tu lo myin ma de de Tuha nwe u tole e bagata. Mama mama yakaye. Nwe u tire. Visa master ka credit e. Alugana. Anu jipasane bandwe ma pemi janja mudu. Lwe kuzo apcheshe na nge ma baare. Tole e dwa nwe sisi muko. Lwe kuwa lope na ima baare. Na nga yego kone masayantalo. Ko mi dazu matitave. Ne na inja to. Atta tamami na jata. Tole e nang nene yara. Ado jiji lai. Pikir eh niya tu yang macam orang tu lagi, tu nama apa tu le? Aung jom bosula basula, no, wah balik two C two B sula C two two basula, dia bayi mana, lain bawa mana, tu tu le, ni mana dia garo, lebih jauh lagi sulu, no, tiga orang kau melayu hebat macam orang nama mama sulu, aro, tiga orang ni ada bohori sih dia, macam orang dolan ini mah, lana ya buat dia. No, ado ma type wa lo yama. Ai lene ya bo duang ngweje, ngweje do go general di ma transaction lo kore. Ngwe lo bia mu de, ngwe sisi mu de, blok ka ke dale. No? Tu di myama nainga ma ngwe bi do myama bi ma ji bi do myama te yau phit ye da ne. Time ma a che sai ni da ra ma. Nok ka dai da ma ma pan bo bu lo ko ye tin yan ga ye tha de. Chono phat mi bi do yin na lai da bya. Yin na lai da. Dam yo lu anari. Balau dong si malay kebabu ma. No? Tola yin sura jenaro alo ne sa ni. Jenaro bidu a yau chen zi da yin dwa pshede. Adon, nyama bi ma. Now the chain federal democracy. Bi dang zu ji. Ti tong piure a chen jaye. Alo myo at the ball lu anna. We the ma loba tha. Matiyamu go be labai ji ni re. Kang ni, nyaman bima, longan lopan gue, mayave. Chanaroga gunaga biodulu. No, hamurabiye kora ubarilu. Mialong de long duan, mialong de long. Tua de chang duan, tua de chang suraga. Yandu re maho bubya. Yandu apere ye, siwae longan iba, the bay mao chima, the same. Ero, chanaro, nyaman bibya, Yang om yo kwa kwa lewe jila. Lu ye kwa na dhan shi de. Yang om yo ma. Nyama biya yang nong la. Yang om yo ma. Premium gold red ruby do. Yang nong la. Yang om yo ma. Mind tell go dong ja dong la. Pye ji ba. Jono garo mato ubyo. Jono garo mato ubyo. Yeye byo ye jala. Jono ro anglo myo byo ye re lu kwanne dhamshibo lo wadi. Jono ro ga hamurabi yi goda ubre sura. Jono ro ye bidu re. To ye gong ni tuye tse chen zi dain twa. Jono ro ga piyami ro to rogu. Ya ang piyami so maama. Alo so maare niyame. No? Bia go the bay mao chile baare. No, sikwe a dain wang ni go the bay mao chile baare. Ta ba ro bia. No, sita ka neji u. Taupe ma lo chien pien. Jano ta biyo me. Taupe ma lo chien pien. Jano ta biyo me. Taupe ma lo chien pien. Hamu rabi yi go da u bade gu. Akaun te po lo yaare. Ado, jano ro bidu yao chien si denga. Kau kau biar meba, ngadi,
တရားဥပဒေနဲ့တန်တာငါသည်လူအခွင့်အရေးနဲ့တန်သလားငါသည်တရားမြတ်တမှုနဲ့တန်သလားကျွန်တော်တို့ရောက်ချင်းစီတိုင်းခမရတို့ရောက်ချင်းစီတိုင်းမြမဘီယာတစ်ခွတ်တောက်လိုက်တိုင်းစစ်ခွဲတွေကိုတနက်ကြီးစံတောင်ပေးလိုက်ခြင်းဖြစ်တယ်ခမရတို့တောက်လိုက်တဲ့စလိတ်တလိတ်ချင်းစီတိုင်းနော်စစ်တပ်ထွက်ကို ကိုနာကကိုဇေယသောတို့သူတို့ကိုသတ်မဲ့လူတွေတရက်အသက်ရှင်အောင်လုပ်ပေးခြင်းဖြစ်တယ်ခမရတို့မိုင်းတဲကိုသုံးလိုက်တိုင်းဟောမှာရှေရမ်းမှာကျွန်တော်တို့ရဲ့ရဲဘော်တွေကိုတွားတိုက်မဲ့စစ်ခွေးရဲခွေးတွေကိုအသက်ဆက်ပေးလိုက်ခြင်းဖြစ်တယ်ဒီတဲ့ရှင်ဘာမှမရှိတော့ အဲ့တော့ကိုကျွန်တော်တို့ပြန်စဉ်းစားကြပါကျွန်တော်တို့ဟာတကယ်ကိုရှာမိခဲ့လားရှာမိခဲ့ဆိုတာကကျွန်တော်တို့တော်တန်ကိုဇွဲတတ္တိယုံကြည်မှုနဲ့မရဘူးကောက်ရိုးမိကတော့လူတိုင်းဖြစ်နိုင်တယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့မြန်မာလူမျိုးတွေကကောက်ရိုးမိလားကျွန်တော်တို့မြန်မာလူမျိုးတွေက တကယ်တတ္တိရှိတဲ့လူမျိုးလားအဲ့တတ္တိရှိခြင်းဆိုတဲ့နေရာမှာယန္တူကိုဓာချင်းရှင်ခုတ်ရဲမှာမဟုတ်ဘူးယန္တူကပစ္စည်းတွေကိုမသုံးခြင်းတည်းလဲတတ္တိရှိခြင်းပဲဗျကိုနာကလူမှုရေးပြစ်ဒဏ်ပေးရမဲ့သူတွေကိုမခေါ်ဘဲနဲ့မပြောဘဲနဲ့ကျင့်ခြင်းတောက်ဆိုင်ခြင်းရလဲဒါတတ္တိရှိခြင်းပဲဗျမတရားမှုကိုလုံးဝစန့်ကျင်ခြင်းဆိုတာတတ္တိရှိခြင်းအထွတ်ထိပ်ပဲ အဲ့တော့ကျွန်တော်တို့ဘီသူတွေကျွန်တော်တို့ဘီသူတွေကျွန်တော်တို့ကအဆုံးထိသွားမှာဖြစ်တယ်ဒါလေးကိုသတိရစေချင်တယ်ယန္တူကအခုနော်ယွာတွေကိုမီးရှို့ပြနေတယ်နော်လူတွေကိုကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုသေးတံကိုအတီးပြုတယ်ဆိုပြီးတော့လုတ်ပြတယ်ဒါတွေအားလုံးသည်တို့တွေက လုံးဝကိုခွဲယူခဲ့သူဖြစ်နေပြီဆိုတာကိုကြားခြင်းဖြစ်တယ်။ငြိမ်းချမ်းသည့်မိသားသည့်ဟုံးကလေးထတတ်ဖို့လုတ်ပြနေခြင်းဖြစ်တယ်။ဒါကိုကျွန်တော်ပြည်သူတွေကိုသိစေခြင်းလေ။ဘာကြောင့်လဲဆိုတော့အောင်မြင်မှုကကျွန်တော်တို့ဘက်မှာရောက်နေလို့ကျွန်တော်တို့ပြည်သူတွေနော်စစ်ခွေးတွေကပိတ်ပင်လို့ဖြစ်ဖြစ်လုံခြုံရေးကြောင့်ပဲဖြစ်ဖြစ်နော်ဇူဇူရဲ့ Facebook ကျွန်တော်တို့ဘီသူတွေတချို့သတင်းစကားတွေမသိတာတွေရှိတယ်မကြားနိုင်တာတွေရှိတယ်ဒါကြောင့်ကျွန်တော်ပြန်ပြီးတော့ဝေမျှခြင်းတယ်တကယ်တကယ်ကြတော့အောင်ပွဲစဉ်နေတာမြေပြင်တိုက်ပွဲတွေအောင်ပွဲစဉ်နေတာကျွန်တော်တို့နေ့စဉ်မိုးငါပွဲတွေရှယ်ထွက်နေတာစစ်ခွေးတွေမျိုးစာဖြစ်နေတာကျွန်တော်တို့ဘက်ကလုပ်နေတာ ဒါဒီလက်တွေ့နိုင်ငံတကာစာမျက်နှာမှာကျွန်တော်တို့ထိုးပေါက်နေပြီဒါဒီလက်တွေ့ဆိုတော့မြေပြင်မှာတကယ်နိုင်နေတာကကျွန်တော်တို့ပေါ့တော်စစ်ခွေးတွေကတို့ရဲ့ဝါရဖြန့်ချီရန်နေရာနဲ့ပြည်သူတွေကိုသတင်းမှားတွေပေးပြီးတော့မိုက်တိုက်နေတယ်အဲ့တော့တချို့ပြည်သူတွေအမှန်ကိုမသိကြဘူး မသိနိုင်ဘူးတီးခွင့်မရဘူးဒါသည်လဲလူခွေရေချိုးပေါက်ခံရခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ကြီးကအဲ့စစ်ခွေးခင်လိုင်ရဲ့သားမင်းအောင်လိုင်ရဲ့အောက်မှာဘလို့နီးနေမှကျွန်တော်တို့နေလို့မဖြစ်ဘူးရအောင်ဖြုတ်ချရမယ်အဲ့တော့ကျွန်တော်တို့လက်တွေ့လှုပ်ဆောင်နေတဲ့ကျွန်တော်တို့ရဲ့နော်ပြည်သူဘက်တို့သားတွေအရေးတော်ပုံဘက်တို့သားတွေအတွက်ကျွန်တော်တို့ကရတဲ့ဘက်က ဝိုင်းလုံးမရမယ်ကျွန်တော်တို့တွေထောက်ပို့ကိုမြန်မြန်ဝိုင်းလုံးရမယ်ကျွန်တော်တို့တွေဘိတ်မောက်ဆရာရှိတာကိုမောက်ရမယ်ကျွန်တော်ပြောပြမယ်ပြီးခဲ့တဲ့ရက်ပိုင်းကရှမ်းပီဘက်မှာတဲ့နော်ကျွန်တော်သတင်းတစ်ပုတ်ဖတ်လိုက်ရတယ်အဲ့ဘက်ရှမ်းပီဘက်ကသတင်းတစ်ခုအွန်လိုင်းမီဒီယာတစ်ခုတင်တာနော်စစ်ခွေးတွေကိုရှေ့တန်းအောင်လွှတ်လိုက်တာအဲ့စစ်ခွေးတွေကဘာလုပ်လဲဆိုတော့လမ်းမှာကား
မနေ့ကเนาะကရင်နီပြည်နယ်မှာဗမာတွေကတော့ကြားလို့တည်ထားတယ်အဲ့ဒီမှာကရင်နီသူရဲကောင်းတွေကဝိုင်းနှွာလိုက်တာစစ်ခွေးကားနှစ်စီးကိုသိမ့်ပိုက်မိတဲ့အပြင်စစ်ခွေးတွေအများကြီးမလကီးရသွားတယ်ဒါအပြင်လက်နက်အပြည့်စုံအများကြီးရလိုက်တယ်အဲ့ဒါကိုပြည်သူတွေသိလားကနီဘတ်မှာမိုင်းဆွဲလိုက်တာစစ်ခွေးတွေရင်နှန်းတွေဂိမ်သွားတယ်အဲ့ဒါပြည်သူတွေသိလားဒီနေ့ခေတ်သက်ကတင်ထားတယ်ရေငုတ်သင်းပေါ်မင်းရဲ့တင်ကတူကနေပြီးတော့စစ်တီနဲ့အရာရှိခွန်းနဲ့ဥထွက်ပြေးသွားတယ်ဆိုတာအဲ့ဒါဘီသူတွေသိလားတန်တောင်မြို့နယ်မှာစစ်ကောင်စီရဲ့စစ်ကြောင်းကိုမိုင်းခွဲတိုက်ခိုက်လိုက်တာစစ်ခွေး73ကောင်မလကီးရသွားတယ်အဲ့ဒါဘီသူတွေသိလားမြင်းမူမြို့နယ်မှာရဲကားတစ်စီးကိုမိုင်းခွဲလိုက်တာရဲခွေး4ကောင်မြေဩဇာဖြစ်သွားတယ်ဒါပြည်သူတွေသိလားဒါနော်ကျွန်တော် Facebook ကိုတစ်ချက်ကြည့်လိုက်တဲ့15မိနစ်လောက်အတွင်းမှာတွေ့လိုက်တဲ့သတင်းတွေတချို့သတင်းတွေကပြည်သူတွေမသိနိုင်ဘာကြောင့်မသိနိုင်လဲဆိုတော့စစ်ခွေးတွေဘက်ကအမှန်တရားကိုလိုက်ပိတ်ပင်နေလို့အဲ့တော့ဒါတွေသိကျွန်တော်တို့အပြည့်အစုံမဟုတ်သေးဘူးအင်တာနက်လိုင်းမရလို့လိုင်းပေါ်မတက်လာတဲ့သတင်းတွေအများကြီးမြေပြင်နဲ့ချိတ်ဆက်မရလို့လိုင်းပေါ်မတက်တာလေသတင်းတွေအများကြီးအဲ့တော့ဒါရေဒီအပေါ်ယံလေးပဲရှိသေးတယ်အဲ့တော့ကျွန်တော်ဘက်ကနိုင်နေတယ်နေစဉ်ကျွန်တော်လက်နက်ကိုက်တော်လန်ကြီးစကတဲ့ကမြမပြီးမှမကြုံဘူးလားအောင်တိုက်ပွဲတွေနေစဉ်ဖြစ်တယ်ကျွန်တော်ပြည်သူတွေဘက်ကဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေဘက်ကရန်သူကိုနှွာရနှွာရနှွာရဆိုတာကျွန်တော်တို့ရဲ့တိုင်းသားလူမျိုးတွေရဲ့တပ်ဖွဲ့တွေကရန်သူကိုနှွာရနှွာရနှွာရဆိုတာရန်သူတက်ပြတ်နေတယ်နေ့စဉ်ဒီကောင်တွေရဲ့စစ်ခွေးရဲခွေးနေ့စဉ်အနည်းဆုံးတရာကျော်ငရဲပြီးသွားနေတယ်ဒီကောင်တွေဒီတကယ်ကိုချွတ်ချုံကြနေပြီပြုတ်ပြုတ်ပြုံးနေပြီအဲ့ဒါအမှန်တရားပဲလောစဒီကောင်တွေကျွန်တော်တို့မြမပီသူလူကိုချုပ်ထိန်ပြီးတော့ချုပ်ကင်ဖို့ကြိုးစားနေတာကဒေဝကြီးအဲ့ဒီဒေဝကြီးနဲ့ချုပ်ကင်ဖို့ကြိုးစားနေတာဒေဝကြီးဆိုတာကျွန်တော်တို့ငငယ်တည်းကကြားဘူးတယ်မလားဘာမှမရှိတဲ့အဲ့ဒေဝဆိုတဲ့အဲ့ဒေဝကြီးကိုကြောက်အောင်ချောက်ထားတာဒေဝကြီးကဘယ်စီနေမှမသိထိုနီးတူစွာပဲကျွန်တော်တို့ကိုစစ်ခွေးမရောက်နိုင်လို့ကဘာလုပ်ထားလဲဆိုတော့သူတို့ရဲ့စစ်အင်အားအမှန်ကိုမပြောဘဲနဲ့အဲ့ဒီဒေဝကြီးလုပ်ထားခြင်းဖြစ်တယ်တကယ်တကယ်ကျတော့ဒီကောင်တွေရဲ့တက်ပြတ်နေတဲ့ပုံစံนี่ဖျဲသည်သတင်းนี่နိုင်ငံတကာစီရေးလိလသူတွေကျွန်တော်တို့လိုနိုင်ငံရေးလိလသုံးသက်သူတွေရဲ့စင်ကျင်သုံးသက်မှုအရာဆိုရင်မရောက်နိုင်လို့ရဲ့စစ်အင်အားသည်သူတို့ပြောသလောက်မရှိဒါပြေကိုနေစဉ်မြောစာဖြစ်ငစာဖြစ်နေတဲ့စစ်ခွေးအင်အားတွေပါနှုတ်လိုက်လို့ရှင်ဒီကောင်တွေမှာဖြစ်ဖြစ်မြည်ဖြစ်ဖြစ်မြည်ဖြစ်ဖြစ်မြည်เนาะဒီကောင်တွေအားကိုပြီးတော့တိုက်မယ်ဆိုတဲ့ဟာဖြစ်ဖြစ်မြည်တောင်းကနဲ့တသိန်းတာပြေးပါမလားမေးတကယ်ပြောတာเนาะဒါဒီကျွန်တော်စကားပြောတိုင်းကျွန်တော်လက်လွတ်စပယ်ဘယ်တော့မှမပြောကျွန်တော်ပြောတိုင်းပြောတိုင်းဒီသတိချာချာစင်ကျင်သုံးသက်ပြီးတော့မှအဖြစ်နိုင်ကြုံကိုကျွန်တော်ခံမှန်းပြောတယ်ဖြစ်နေတဲ့ data တွေအချက်လက်တွေရာဇဝင်တွေဖျဲသည့်သတင်းတွေတက်လာတဲ့သတင်းတွေကျွန်တော်တို့စင်ကျင်သုံးသက်မှုအရာတွေရဆိုရင်ဒီကောင်တွေမှာအင်အားမရှိတော့ဘူးတကယ်ကိုတက်ပြတ်နေပြီဆိုတာကကျွန်တော်တို့ရွတ်ကောင်းရွတ်နေတာမဟုတ်ဘူးတက်ပြတ်နေပြီစစ်ခွေးတက်ပြက်နေပြီဆိုတာတကယ်အဲ့တော့ကျွန်တော်တို့ကလောက်ဆရာရှိရတယ်ကိုကျွန်တော်တို့ပြည်သူကညီညွတ်နဲ့လုပ်ကြမယ်ရှေ့က NUG အစိုးရကလည်းလောက်လောက်လာလာရှေ့ကနေဥဆောင်ပေးပါဥဆောင်ပြပါကျွန်တော်ဒါကိုတင်ပြခြင်းလေဆိုတော့ဗျာကျွန်တော်တို့မြောက်ကိုရီးယားကနော်ကျွန်တော်တို့ကမင်းကျူရောနော်လာွားတယ်ထောက်လိုင်းရေးတွေအထူးတပ်ဖွဲ့တွေ
Nyamabigo, Tangoria, the Mara, Chanduan, La Le Chima. Hook on near Willet. General Shudon Pia, Twizzy can be a Azani Boma. Bona Tong Nine T. Hom Yakoriaga, Kimin Churoga, Tanang get it. Adobia General Ago Biazi. Ago Biazi, Energy, Bide, when you turn up. I do the big talk like it when you're G. Ago Biazi. Damaloshi, let you know, Energy, so ya yet. Myopia, Pyakja, Tana, Gwell, Kindo, Gauzan, Jimia. Ago Biazi. Yandu Nale Radi, a chow dea. General Odi. Hammurabi, Koda, Uberegu. Latwe, Chin, Tombiabu, Lore. Kababa ma general, send I'm bodra. Bamaso logame, deare. Loco lo yame. Twe women in it. Dea arto che, eh? Dea arto. Gonza munia mamalone. General Gonza munia loni de lubia. Bolo lumio lurale, dila. Gonza munia lone re du zuraga Nava di la miere du mahobu Panyato sebago lina ne du mahobu Alo lumiorezo ko bada like ko bago tea ato java Janara lore gonza musuraga Lo aye yaya lo yere Sampia shega lo yare gonza mu Smart piedo gansamu. Smart piedo gansamu. Smart piedesura, lera mahobuno. Smart pieda. Nyantata. Lo yera, smart piedeluko. Smart go to chua, lule jara ne, mare, lule jara. Smart pieda. Hello, general lo jene, gansamu ga, smart leadership. อ่ะเนาะเราก้าวซองนี่สมาร์ทဖြစ်ဖို့လိုတယ်ก้าวซองนี่ရှေ့ကနေสมาร์ทရှိရှိတာตัวလုတ်ပါပြီးသူတွေကสมาร์ทဖြစ်ပြီးတာလုတ်ပါလုတ်ပါလုတ်ပါကျွန်တော်ရဲ့လုတ်ဖို့ဂိုင်ဘက်သွေးတောက်တွေကိုပြစ်မထားဥဆိုတာကိုဒီရန်သူကိုကျွန်တော်ကသိအောင်ပြရမယ်ဒါကိုကျွန်တော်တင်ပြခြင်းပါကြောင့်ကျွန်တော်တင်ပြနေလဲဆိုတော့ energy အဖွဲ့ကြီးဆိုတာကရှိနေမှာပဲအဲ့ဒီမှာခေါင်းဆောင်နေတဲ့ခေါင်းဆောင်မှုတွေပေါ်မူတည်ပြီးတော့မမ်မီ come and mammy go but I go on forever ဖြစ်သွားလိမ့်မယ်အဲ့တော့ခေါင်းဆောင်မှုမကောင်းရင်ကောင်းတဲ့လူကိုအစားထိုးထဲလိမ့်မယ်ဘာလို့ကလုံးမလဲပြည်သူကပြောလိမ့်မယ်အဝါကက်ထိပြီးတော့အနီးကက်ထိနေတဲ့ခေါင်းဆောင်မှုမကောင်းတဲ့ပုံကိုယ်တွေကိုပြည်သူကထွက်ပါဆိုပြီးပြောလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က ရှစ်ဆက်ရှစ်မှာရခဲ့တဲ့တင်စံကစားခဲ့သူအဖြစ်မခံနိုင်ဘူး။ရန်သူကပေးမှရတဲ့ဟာမျိုးအဖြစ်မခံနိုင်ဘူး။အဲ့တော့ပြည်သူကအခုပြောနေကြတယ်။ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကခေါင်းဆောင်မှုကိုတောင်းဆိုနေတယ်။အဖြေကိုကျွန်တော်တို့ကစောင့်ကြည့်နေတယ်။အဲ့တော့အဲ့ခေါင်းဆောင်မှုကိုကျွန်တော်တို့ကဘာနဲ့တိုင်းကြလဲဆိုတော့ခေါင်းဆောင်မှုအရေအသွေးတွေနဲ့တိုင်းကြတယ်။ KPI ဆိုတာရှိတယ
Zalanski are Dilo Uzan Dore, Naroe Gangani, Dilo Gangan in the La. Dan Yoregu, Gija. Ado, Janaro Bidu a Yak Chesi Dangale, and UGA Gangamugo, General Dilonina Gide. General Time BG, Federal Democracy, Yabo, Diga Jedetwa. Luga Yemejiba. Muga Yejide. Usa Nizwanga Yejibare. No, Dago Legend of the Chene, Timbiagine. So, General Baga, Palautia, Longi the Lesoro. Nebido Lewema. Sequerego. Dambo Jubilite. Sequer Tosangao. Nebi Yaguare. No, Dilo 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 Miore, General. Let to a pisa nijare. Ado, Pidune Dola Yabori. Let to a pisa machete. Let to a losang jam machete. General, Miao Bianet, Miao Bianet, Tang Bianet, Mobian.
เนาะปิดูฤยาบุมาตองบีแอนนันกอเมริกันเนี่ยฉုတ်เต็มหมู่ออกกูยောက်เนาะမြောက်ပြည်ရန်နံကတော့ဟိုဂျီမင်းနဲ့ဥဆောင်တဲ့ကွန်မြူနီပေါ့ဗျာเนาะဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာတောင်ဗီယက်နမ်မှာရှိတဲ့เนาะကျွန်တော်တို့တော်လည်းရဲဘော်တွေပေါ့ပျောက်ကြားတွေကမြောက်ပြည်ရန်နံနဲ့ချိတ်ဆက်ပြီးတော့မြေရောက်လှုပ်ရှားမှုတွေလုပ်တယ်တခါမြောက်ပြည်ရန်နံရဲ့မြောက်ပြည်ရန်နံရဲ့เนาะတော်လည်းရဲဘော်တွေကလည်းရောက်ပြည်နယ်တော်လိုင်းရဲဘော်တွေကလည်းတောင်ပြည်နယ်ကိုစိုက်ဝင်ပြီးတော့မြေအောက်လှုပ်ရှားမှုတွေလုပ်တယ်ဆိုတော့တော်လည်းအချိန်တိုင်းတာတစ်ခုထီတော့ယူခဲ့ရတယ်အဲ့တော့တောင်ပြည်နယ်မှာတောင်ပြည်နယ်ကပြည်သူတွေကဘယ်လိုလုပ်ခဲ့သလဲဆိုတော့အမေရိကန်လက်အောက်ကလွတ်မြောက်ချင်တော့လေထွန်ရင်းနဲ့အရေးတော်ပုံလုပ်တယ်လေသမားတီလည်းတော်လိုင်းရဲ့ပျောက်ကြားဘာမှလုပ်နေတဲ့မိန်ကလေးတီလေတော်လိုင်းရေးပြောက်ချာစာပို့သမားတီလေတော်လိုင်းရေးပြောက်ချာကုံကုံပြောမယ်ဗျာပြည်ထန်စာကအစတော်လိုင်းရေးပြောက်ချာတယ်အဲ့တော့တောင်ပြည်နယ်ကပြည်သူတွေအဲ့လိုပေးဆက်တယ်အဲ့လိုသတ်သိရှိတယ်အဲ့လိုပူပေါင်းဆောင်ရွက်တယ်ဒါကြောင့်မလို့အချိန်ကြံလို့တော်လိုင်းရေးကြီးကိုဖက်ဖက်ကမြင့်တင်တဲ့အခါကျတော့မြောက်ပြည်နယ်ကတိုက်စစ်တွေပေါ်တဲ့အခါကျတော့ရန်သူအမေရိကန်ကိုမောင်းထုတ်နိုင်ခဲ့တယ်။ဆိုတော့ကျွန်တော်ပေးချင်တဲ့သတင်းစကားက message ကကျွန်တော်ပြည်တွင်းမှာရှိတဲ့ပြည်သူအယောက်ချင်းစီတိုင်းကကိုယ့်ကိုယ်ကိုခံယူထားရမှာကငါတို့အားလုံးဒီပြည်သူပျောက်ကြားတွေငါတို့အားလုံးဒီအရေးတော်ပုံတက်သားတွေဖြစ်တယ်။ဒါကိုကျွန်တော်အနေနဲ့တင်ပြချင်။အဲ့တော့လောလောဆယ်စာဝင်နေအတွက်ရုံးကလှူရှားနေကြတယ်ဒါပေမဲ့တော်လန်ရေးသည့်ပထမခေါင်းထဲမှာမပြတ်ဘူးလောလောဆယ်စာဝင်နေအတွက်သွာလာနေတယ်ဒါပေမဲ့ကိုယ့်ကိုယ်ကိုသတိရပါငါတို့သည်စစ်ကြုံအောက်မှာရောက်နေတယ်လောလောဆယ်လှုပ်စရာကိုင်းစရာရှိတာကိုဟမ်းမပြတ်လုပ်နေကြတယ်တော့တော့သတိရပါငါတို့ဝိုင်းပြီးရုံးမှာခမအချင်းထောင်နေတဲ့မှာငါတို့ခေါင်းဆောင်တွေရှိသေးတယ်တောတောင်နေတဲ့မှာငါတို့အတွက်ပေးဆက်နေတဲ့ရဲဘော်တွေရှိတယ်ငါတို့အတွက်အသက်ပေးသွားတဲ့အာဇာနည်တွေရှိတယ်ဆိုတာသတိရပါဒီလိုနီးအဖြစ်ကျွန်တော်ရဲ့ရဲတော်ဘူးကြီးမှာအားလုံးကဟေးဆိုတာနဲ့ဓာတ်ကိုစွဲပြီးတော့အစဉ်သိရှိဖို့လိုပါတယ်ဓာတ်ကိုကျွန်တော်အနေနဲ့တင်ပြချင်တယ်ကျွန်တော်ရှင်းမှတင်ပြခဲ့တယ်လို့ကျွန်တော်တို့ကတိုက်ပွဲတွေနိုင်နေတဲ့အခါကျတော့စစ်ခွေးတွေကဘာလုပ်တယ်လဲဆိုတော့သူတို့ကိုသူတို့ဒေဝောကြီးဖြစ်အောင်ရင်ဆိုင်တိုက်ပွဲမလုပ်နိုင်ဘဲနဲ့ပြည်သူကိုလိုက်ပြီးတော့မီးရှို့တယ်ပြည်သူတွေပေါ်ကိုဘုံကျဲချတယ်အဲ့တော့မကွေးတိုင်းစကိုင်းတိုင်းတော့နေ့စဉ်နဲ့အမျှပြည်သူတွေမီးရှို့ခံနေရတယ်နော်ဒီမိုဆိုဆိုမှလည်းဆိုလို့ရှိရင်လေကရင်ပြည်နယ်မှာပြည်သူတွေစစ်ဘေးရှောင်နေရတယ်အဲ့တော့ကျွန်တော်တို့စစ်ဘေးရှောင်နေတဲ့ပြည်သူတွေကျမ်းမာရေးစောင့်ရှောက်မှုတွေအမိုးကာတွေစားဝတ်နေရေးတွေလိုနေတယ်အဲ့တော့ဒါတွေအတွက်ကိုလေကျွန်တော်တို့တော်လန်ရေးကြီးအတွက်ပေးဆက်နေတဲ့အယက်သားပြည်သူအယောက်ချင်းစီတိုင်းတနည်းအားဖြင့်ကျွန်တော်တင်စားမယ်ဆိုရင်ပြည်သူပျောက်ကြားအယောက်ချင်းစီတိုင်းအတွက်ကျွန်တော်တို့ကသတိရမယ်တို့အတွက်ကိုကျွန်တော်တို့အကူအညီတွေရအောင်လဲကူညီပေးရအထူးသဖြင့်ကုလသမဂ္ဂရဲ့အကူအညီတွေရအောင်ဝိုင်းလုပ်ပေးရမယ်ဒီအတွက်ကိုပြည်သူအယောက်ချင်းစီတိုင်းကအမေရိကန်အင်္ဂလန် EU UN အကုန်ပြစာပို့ပါနေ့စဉ်ဒုတ်နဲ့ထိုးပါဒီကောင်တွေကုလသမဂ္ဂကောင်တွေကိုစူပါဆဲပါစွမ်းမပါငါတို့မြန်မာတွေသိနေတယ်ငါတို့အညာသားတွေသိနေတယ်ငါတို့ကရင်ပြည်တွေသိနေတယ်နေတို့ဘာကြောင့်တပ်ကြီးမဆိုင်တယ်လဲပြောပါဆိုတော့ခုနကကျွန်တော်စကားကိုဆက်ရလို့ရှင်တပတ်ကကျွန်တော်တို့ဒီလောက်ဖြစ်နေတာသူတို့တောက်ကြီးမဆက်ဘူးဆိုတော့နောက်တစ်ချက်ကအင်တာနက်မရခြင်းနဲ့လဲဆိုင်နေအဲ့တော့ NUG ရဲ့ဆက်သွယ်ရေးဝန်ကြီးအီလွန်မတ်စီယာနေပြီးတော့ဗျာစ조사ပေးပါဗျာเนาะကျွန်တော်တို့တောင်းဆိုတယ် Starlink Satellite Internet เนาะကျွန်တော်တို့များဒါကိုသုံးခွင့်ရမယ်ဆိုကျွန်တော်တို့ပြည်သူတွေကိုထိထိရောက်ကူညီပေးလို့ရမှာဖြစ်တယ်လို့
See ye mission ni le di de bu bi lou lou ya ba. Mye bian ya ye bo de a ti zo ma. No? So ro da go jano ni ne tem ya jin ne. So ro zaka ya ni da u mani ya le bu na ga ga. No? Pi du de go tem ya do a re. Mye bian ma do ro si bo re da ni. Lo a de jano ro. Lena gong gong ni dwa. Pasan ni lou ni. Lo ra ma blau ti yon lo le so ro. Thein na thang lau ti lu re. Thein na thang so ra bia ba ma ngui ne dwa ro thein na thang bia. Dollar net way no dollar na thing bo bia ma shi de shi bo bia tagay tagay ro ani dollar na thing so de ha ku tat nai ne myama bi ma crony crowa crobia kro phut ja ri a mya ji shi de pe nai ma de tou nai ma de tu ro ga da nok kwe ga wai mi yo ku ga me so yin blaw gao lai ma le dhamma mo yin gaba ya ya ma yauk ni de Chanda ni le myama bi ma mwe myama bi ma ji myama san go sa myama pinya thin myama ye go taw bi kaba paw ma twa bi do ji bwa to tet chanda ni le poggo re ga a ti ti ya le ya bi do aw nga ro ne le sai ba la lo no u ma so bya america ma so lo shin chano ro sushi ta thei chin lu myo no ko phile so ra ro ja bu de tu kunyi ni la ma kunyi ni la chano ma ti bu kunyi ni ni no le sa de နော်ကျွန်တော်မသိဘူးဒါမျိုးတွေရှိတယ်ဗျာနော်ကျွန်တော်ပြောချင်တာကဒေါ်လာ2သိန်းဆိုတာကတကယ်ကူညီမယ်ဆိုရင်ပပလေးပါနော်သိန်း2000ဆိုတာကဗမာငွေနဲ့ဆိုလို့ရှိရင်သိန်း2000အဲ့တော့ဗျာဘိုးနဂါတက်ဖွဲ့လို့ဟာမျိုးတကယ်လက်တွေ့တိုက်ပွဲဝင်နေတဲ့သူတွေအတွက်ကျွန်တော်တို့ကဒါကိုလုတ်ပေးနိုင်မယ်ဆိုရင်ရန်သူကိုကျွန်တော်တို့ကဥချိုးပလိုက်ပြီးတော့စကိုင်းကိုကိုယ့်ရဲ့နေမြေအဖြစ်ကိုပါပိုင်နေနေချုပ်ထိန်လို့ရတယ်။ဒါပြင်များကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေတချို့တွေကြီးစံနေမရှိဘူး။ကျွန်တော်ပွင့်လင်းပြောရမယ်ဆိုရင်ဗျာအတူရှည်လို့ပြောတယ်ဗျာ။နော်။ဓာရီလိုးနေတယ်ပြစ်ချဖို့ဟာရီလိုးနေတယ်။တကယ်လို့သာသူတို့ကိုလည်းကျွန်တော်တို့ဒီနိုင်တိုင်းဘက်မှာဖြစ်ဖြစ်ဘကိုးမှာဖြစ်ဖြစ်ကျွန်တော်တို့တက်ဆင်ပေးနိုင်မယ်ဆိုဇကိုင်းကိုဟိုဘက်ကအင်းအလုံးရင်းနဲ့လာတဲ့အချိန်မှာဒီဘက်ကပြန်ပြီးတော့စစ်မျက်နှာဘောင်းစုံကဝိုင်းပြီးတော့ဖွင့်ပေးနိုင်မယ်ဆိုရင်ဟိုကောင်ကယူမီဝိုင်းဖြစ်ပြီ။အဲ့ခွဲယူကိုကျွန်တော်ကဝိုင်းပြီးတော့ကျွန်တော်တို့ကရက်လို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေဒီအတွက်ကိုဝိုင်းပြီးတော့စဉ်းစားပေးပါဝိုင်းပြီးတော့ကူညီပေးပါဒါကကျွန်တော်တို့ပြည်သူတွေရဲ့ဘိုင်းအဲ့တော့အစိုးရဘိုင်းအနေနဲ့ NUG အစိုးရအနေနဲ့နိုင်ငံတကာရှေ့ကစည်ရဲအကူအညီငွေကြေးအကူအညီရအောင်ယူပါနော်ပြီးခဲ့တဲ့ရက်ပိုင်းတွေက NUG ရဲ့ကာကွယ်ရေးဝန်ကြီးနော်ကျွန်တော်တို့ဦးရင်မောင်နော်စီရေးကူညီငွေကြေးကူညီတောင်းတာကျွန်တော်တွေ့လိုက်တယ်သိကောင်းပါလေဒါကို NUG အစိုးရခေါင်းဆောင်တွေကရဲရဲဝံ့ဝံ့သတ္တိရှိရှိနဲ့ထက်၍ထက်၍ထက်ကထက်ကပို၍ပို၍တိုး၍တိုးကမရက်မလားနေ့စဉ်နဲ့အမျှတောင်းဆိုနေဖို့လိုပါတယ်ဒါသည်တရက်တည်းတောင်းရမယ့်ကိစ္စမဟုတ်ပါတောင်းဆိုရမယ့်ကိစ္စသည်မာရသွန်ကဲ့သို့နေ့စဉ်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 တောင်းနေရမယ့်ကိစ္စဖြစ်ပါတယ်ကျွန်တော်တို့ရကိုရမှဖြစ်မှာပါဒါကြောင့်မလို့ NUG ခေါင်းဆောင်ပိုင်းကိုလည်းကျွန်တော်ဒီကနေတင်ပြတိုက်တွန်းတောင်းဆိုချင်ပါတယ်ဒါကိုရအောင်လုပ်ပါဗျเนาะဆိုတော့မြန်မာပြည်မှာဗျာကျွန်တော်တို့ဒါလောက်လောက်လာအခုလောက်လောက်စေလက်တွေ့ဖြစ်နေလို့ကျွန်တော်အညာဒေသမြေလက်ဒေသအထက်ဒေသကိုကျွန်တော်ပြောနေတာဂျီနိုဆိုက်တွေဖြစ်နေတယ် crimes against humanity တွေဖြစ်နေတယ် war crime တွေဖြစ်နေတယ်အဲ့တော့ဒါတွေကိုနိုင်ငံတကာ NGO တွေရောနော်နောက်တခါကျတော့ဟိုနိုင်ငံတကာအဖွဲ့အစည်းတွေရောနော်နိုင်ငံတကာ CSO တွေရောကောင်းကောင်းတောက်တယ်မထွက်ကြဘူးအဲ့တော့ဒီကောင်တွေကိုကျွန်တော်တို့ကပြောရမယ်နော် UN ကိုကျွန်တော်တို့နာနာပြောပါဗျနော်အစိုးရတွေကိုပြောပါတန်ယုံတွေကိုစာပို့ပါဒါတို့မြန်မာပြည်အလဲပိုင်းမှာလူသားမျိုးနွယ်စုပေါ်ကိုကျူးလွန်သောပြစ်မှုကြီးတွေဖြစ်နေတယ်စစ်ရာဇဝတ်မှုတွေဖြစ်နေတယ်လူအစုလိုက်ပြုံလိုက်တွေတော့တက်နေတယ်ပြည်သူတွေပေါ်ကိုဘုံတွေကျချနေတယ်ဝိုင်းပြီးပြောပေးကြပါကျွန်တော်တို့ကလည်းဒီဇိုင်းနံပါတ်တောင်းဆိုတိုက်ပွဲဝင်နေခြင်းသည်တော်လည်းရေးပေါ်မှာသစ္စာရှိခြင်းဖြစ်တယ်တတ်တည်ရှိခြင်းဖြစ်တယ်ကျွန်တော်တို့ဝိုင်းပြောပေးကြပါဝိုင်းလှုပ်ပေးကြပါနိုင်ငံတကာဖွဲ့ကြီးတွေဆိုရင်ဗျာ45 rights to เนาะ
Now Amnesty International ro Human Rights Watch to Ari kaung ni le nangan ja da ri be Di kaung ni ga ba lout da le so ro Turo shi ma email ya yin Turo shi ko tadin po be de lu shi yin A ra ko turu ga di lo atan thwat de No A ro turu ga ma ti ma lou bu A se se be Pu pu le pyo pya ma bya Nangan da ga apwe si ji ye so ra ga Turu ga ma lou wa lo shi A se be paw bya No di apwe le be apwe ye lo jano ma pyo lu Along nearly Ely Wobia. Bag you size the other. No? Tiny in a bazaya, Magambla. The John Engerga was eating a damn you, she dead day. At all, damn you, Ori, Mapsia, Leon, Gunaga, 45 rights to Amnesty International, Human Rights Watch to Donate Toba, Yoba, Mino Gandhi, Nado, Yamabi Labima, Chinidi. Aku go jemiro go zia doro dina jare mino kani balo tabu zepe ni le mino ye gyusai muga lupo mu di dala mebe ba tika one go bio ba dama dali en turo male jaisa de shire turo ka ni atan chwa la jindi le kwa de kupi pare aro jana dine beje ne adika dreza ga ga tegero nai ni raga jana ro shong ni raga edi sikwe osu tatai Aro turo show ni ragu tima solo. Dewaji lobyan Egyptian eh? Aro jenaro bidu ayaw chinzi ranga. Ngaro di beroma duimo ebu. Asong di yaon time eh. Shami ge kedo time eh. Ngaro ye tolan ye duye gaun ne poma tisa shime. Ngaro di tati shido lumyoso ragu. Latwe sabido piya bido. Pandan yaon tuaja ba solo. Taito kuwa pe ne nikong chola ya pare. Ayero bo. Aung baby.